အဲ့အားလုံးမင်္ဂလာပါเนาะကျွန်တော်တို့ဒီနေ့တားမဲ့အကြောင်းအရာကကျွန်တော်တို့เนาะပြောလဲစာ MLC ပေါ့เนาะ MLC commission နဲ့ပတ်သက်တဲ့အကြောင်းအရာဖြစ်ပါတယ်เนาะ MLC commission နဲ့ပတ်သက်ပြီးတော့ရှေ့မှာเนาะကျွန်တော်တို့စာနဲ့ပြောခဲ့တဲ့ဟာကเนาะ title တွေရဲ့တစ်ခုချင်းစီအလိုက်ပေါ့เนาะပထမဆုံးကကျွန်တော်MLC နဲ့ပတ်သက်တဲ့အဲတည်တည်တိုက်တဲ့เนาะ question ပေါ့เนาะ question နဲ့ answer ပေါ့အဲ့ဒါလေးကျွန်တော်ပြောခဲ့တယ်ပြီးတော့မှ title ရဲ့အကောင်းဆုံးနေเนาะဆွေးနွေးခဲ့ပါတယ်အပြီးကျွန်တော်တို့ title 1 ပေါ့ minimum age title 1.1 minimum age 1.2 medical certificate ပေါ့เนาะအဲ့တော့အဲ့ဒီဟာတွေကျွန်တော်တို့ပြီးခဲ့ပါလားအဲ့တော့ဒီနေ့ကျွန်တော်တို့ဆက်ပြီးတော့ဆွေးနွေးမယ့်အကြောင်းအရာတော့ title 1.4 ပေါ့ recruitment replacement service เนาะအဲ့ဒီအကြောင်းအရာနေဆက်ပြီးတော့ကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဘာတွေ့ရမလဲဆိုတော့ဒီ regulation 1.4 ya no recruitment and replacement service but no purpose but at all to ensure that seafarer has access to the efficient and well regulated seafarer recruitment and placement system no at all di shi ma jaro byaw kae di purpose le di thae tha le ha ga no jaro di tu ye upari ye yue jet le u bo no ti si de no so lo ho myin lwe si de ti lwe si de bo no po pi lo a sin pi de bo no shi ma jaro byaw kae di medical sit sit ya ma sit sit pha so lo da sit de sit de ba chang sit lo sit ma mu di no a di lu ni tha ni khu la da jaro lo da ပို့ပြီးတော့ကောင်းလာတယ် MLC မှာတော့ဒီချက်လေးကိုเนาะရှေ့မှာလည်းကျွန်တော်ပြောခဲ့ပါတယ်အဲ့ဒါမှာနံပါတ်1ကပါစပြောတဲ့ဆိုတော့ for the finding the employment on both the ship without charge to the seafarer without charge เนาะဒါဆရာတို့ထုံးစံနိုင်မယ် without charge လို့ပြောပါတယ် person မပေးဘဲနဲ့เนาะကျွန်တော်ကလုပ်နိုင်တဲ့အနေအထားမျိုးဖြစ်ရအောင်เนาะဒါတော့ဆရာတို့သိတဲ့အတိုင်းပါပဲအပြင်အနေအထားရတော့သူကတရားဝင်ရတော့ person ယူလို့ကတော့မရဘူးပေါ့เนาะဒါပေမဲ့လည်းခုနအလုပ်ကခက်တဲ့ခါကျတော့လည်းဒီလိုပဲနိုင်ငံဒီမှာလည်းเนาะဖြစ်နေတာပေါ့အဲ့တော့ဒါကတော့သူက ILO ကနေပြီးတော့ခြားတာအောင် MLC the international standard net no tu a tamat khe da ba a lo number 2 ma raw ba byo le so seafarer recruitment placement service in member territory le de share conform to the standard in the code standard in the code code the ma ba the standard net kai ya a lo shi ma sa lo byo khe da lo tu a regulation ko a yin yee de regulation aw ma tu a standard so bi lo no part a ne part b ne bo yee twa lo a the ma tu a dictation pya tha le da na patat pi lo bo no di recruitment placement service ka raw ko ma yee tha da raw de ka raw a mya yi ba di ma raw jaru ka raw sample address so yin no adika number 1 ka raw without charges bo no person ma pay ba ne အဲ့လိုကိုင်းနေရရှိနိုင်ရမယ်ပြီးကျွန်တော်တို့ကခုန standard in the code ပေါ့အခုထဲမှာပါတယ် standard နဲ့ကိုင်းရမယ်နော်ဒါကိုပဲကျွန်တော်တို့အဓိကထားပြီးတော့ပြောသွားပါတယ်အဲ့တော့တကယ်တမ်းပြည့်ပြည့်စုံစုံလေ့လာခြင်းမယ်ဆိုရင်တော့ဆရာတို့ကဒီ code ထဲမှာကျွန်တော်တို့လေ့လာကြည့်လို့ရတယ်နော်ဒီမှာ MLC full text ဆိုပြီးတော့နော်ဆရာတို့ကပေးထားတာရှိပါတယ်အဲ့တော့ဒီ MLC နဲ့ပတ်သက်တဲ့ဟာလေးပေါ့နော်သူကအပြည့်အစုံပါပဲနော်ဆိုတာ 2014 16 amendment တွေပါပါတယ်အဲ့တော့ဒီကောင်ကဟိုစုံနာမစုံနာကိုကြည့်ကျင်နေဆိုရင်ဆရာတို့ကဘာကိုကြည့်လိုက်လို့ရလဲဆိုတော့ခုနပြောတဲ့ဒီ အသစ်ထပ်တိုးလာတဲ့အချက်လေးတွေเนาะဒီထဲမှာပါလားမပါဘူးလားเนาะအဲ့ဒါကိုကြည့်လိုက်အသိတာပါတယ်အဲ့တော့ဒီမှာတော့ကျွန်တော်ကဘာကိုပြောချင်တာလဲဆိုတော့ဆရာတို့ 1.4 recruitment and placement service နဲ့ပတ်သက်တဲ့အချက်เนาะအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာဒီမှာသူကတော်တော်ကိုပြည့်ပြည့်စုံစုံရေးထားပါတယ်เนาะဒါ standard E1.4 ပေါ့အချိန်မှာကျွန်တော်ပြောခဲ့တဲ့ဟာကregulation 1.4ပြောရအောင်เนาะ regulation 1.4 ကဒီမှာကျွန်တော်ပြောထား recruitment and placement service ပေါ့เนาะဒါ regulation ကတော့သူကဒီလိုပြောတယ်အဲ့ဒီ regulation ရဲ့အောက်မှာမှကျွန်တော်ကဒါသူ purpose တူပါတယ်ကျွန်တော်ခုနဟန်နောက်ထဲမှာပါလာနေတူတူပဲเนาะ Seafarer has access to efficient banya di ma tu a myai ba yee tha ba no that flying effect who use the seafarer recruitment placement service no that are based in country territory in which this convention does not apply no and sure those service conform er da upari de ma yee tha de ha ba no regulation de ma yee tha de ha ga di ya ba er lo jano lo regulation de khu de de yin ma ka ba ne no jano lo ga ba ba thap pi lo yee lai le so di the ma standard di ba no thap pi lo yee tha de a myai ba pyo chin na di the ma a myai shi ba de Some order got out not your shot to the point you were sweat out. The men said, okay, the genus in the term of car, pull your little lawyer, not him. Member steady the operator, not see for a recruitment placement service, share and sure, not services operating in orderly manner, not that protects and promote the seafarer employment right, not as product provide the convention. Convention, my beard had the rights to a time PL, not senator PL, standard Matua Yita, not members or other MLC, you limit to her, member steady, not well a member. not private seafarer recruitment service not private recruitment service အဲ့တော့ SRPS ဆိုပြီးတော့ကျွန်တော်အခုသုံးတဲ့အသုံးနှုန်းပေါ့ SRPS เนาะ S ဆိုတာက seafarer R ဆိုတာက recruitment เนาะ P ဆိုတာက placement S ဆိုတာက service SRPS အရင်တော့ဒါ shipping company shipping line ပဲတော့ကျွန်တော်ဒီလိုပဲပြောကြ shipping company shipping line ဆိုတာတကယ်တမ်းကျတော့ကုန်တွေတင်ပို့တယ်အတင်သွင်းလုပ်တယ်ဟာတွေလဲဟိုဒီလိုပဲ shipping line လို့ပဲကျွန်တော်တို့ကပြောကြတာเนาะဆိုတော့ဒီဟာနဲ့မတူတဲ့ အချက်ကအခုကတော့နာမည်ကိုစနစ်တကျလေးပေါ့နော်စီခရာSRPS ဆိုတဲ့နာမည်နဲ့နောက်သူကပြောင်းပြီးတော့တုံးအဲ့ဒီနောက်ပိုင်းမှာကျတော့SRPS ဆိုတဲ့နာမည်ပြောင်းတုံးပါလေဒါနဲ့ပတ်သက်တဲ့ဟာဒီမှာတော့ detail ကတော့ အများကြီး ထားပါတယ်နော် provision paragraph 2 the standard shall also apply now each that they are determined by the competent authority နော်ဆိုတော့သက်ဆိုင်ရာအစိုးရကနေချမှတ်ထားတယ် competent authority ကချမှတ်ထားတဲ့အချက်လက်တွေနဲ့ပြည့်စုံအောင်အဲ့တော့ဒီမှာတော့အချက်တွေကတော့အများကြီးပါပဲနော် somewhere တွေ့ကတော့ခုနက short to the point ကျတော့ထုတ်ထားတော့နှစ်ခုပဲ
နော်ဆရာတို့အရှိမပြောထားပါလေအဲနောက်ထပ်ကျတော့ဒီမှာတော့မြန်မာပြည်မှာဆိုရင်တော့သူကပါတီထပ်ပြီးတော့လုပ်လိုက်လဲဆိုတော့မြန်မာပြည်မှာတော့ဒီ SRPS company တွေဒီ ISO requirement ရနော် MLC certificate ရှိရမယ်ပေါ့နံပါတ်1ကအခုကျတော့ဒီမှာ MLC ရနော် MLC requirement နဲ့ကိုက်ရမယ် MLC requirement နဲ့ကိုက်ညီချောင်းကိုသူကပါလုပ်လိုက်လဲဆိုတော့ခုန ISO နော် ISO လက်မှတ်နဲ့တွဲပြီးတော့သူကသွားတော့အဲ့တော့ classification society တွေမှာဒီ MLC လက်မှတ်ကိုယူဖို့အတွက်လုပ်လိုက်တဲ့အခါကျတော့ဒီ MLC လက်မှတ်လည်း D MLC ပေါ့နော် D MLC လည်းပါလာတယ် ISO လည်း ISO လည်းပါလာတယ်တွဲပြီးတော့သူကတစ်ခါလည်းပြီးသွားတယ်တကယ်တမ်းကျတော့ဒီရှေ့ကြောင့်ဟိုရှေ့မှာကျွန်တော်ပြောခဲ့သလိုပေါ့ ISM ထဲကဟာနေပြီနော်ဒီအကြီးကြီးတဲ့ ISM မှာပြောတဲ့အချိန်မှာကျွန်တော် ISO အကြောင်းကျွန်တော်ပြောသွားတော့ဘာကြောင့်လဲဆိုတော့ဒီ ISO နဲ့ ISM နဲ့ကသူကဆက်ဆံနေတယ်အဲ့လိုပဲဒီ ISO ကနေရာတိုင်းနေရာတိုင်းမှာသူကပါလာတယ်အခုဒီမှာဆိုလည်းဒီတိုင်းပဲတကယ်တမ်းကသူက MLC အရာMLC certificate ရှိရမယ် DMLC ရှိရမယ်เนาะအဲ့ဒါနဲ့ပတ်သက်တဲ့အချက်တွေကိုပြောတဲ့အချိန်မှာတော့သူကဘာလို့လာလဲဆိုတော့ခုန ISO requirement တွေညာဒီခုန system တွေ menu တွေเนาะဆိုတော့စနစ်တကျရှိဖို့အတွက်ပေါ့သက်ဆိုင်နိုင်ငံတွေကစစ်ဆေးတယ်အဲ့တော့နောက်ဆုံး login ချိန်တော့ဒီမှာတော့ SRPS လုတ်ပြီဆိုရင်ခုနပြောတဲ့ ISO လက်မှတ်เนาะ ISO လက်မှတ်ပုံစံမျိုးပေါ့เนาะဆိုတော့ဒီ MLC ကနေပြီးထုတ်ပြီးတဲ့လက်မှတ်ပေါ့เนาะဒီ recruitment placement service တွေမှာတော့ရှိတယ်เนาะဒီမှာ AVC ID တွေပြောထားတာနောက်သူရဲ့ national law တွေနောက်သက်ဆိုင် national law regulation တွေရှိတယ်သက်ဆိုင်နိုင်ငံတွေကထုတ်ထားတဲ့ national law တွေရှိရနော် orderly manner စနစ်တကျလုပ်လို့ရမယ် measure in the place to protect and promote the zebra employment right နော် okay နောက်ဆိုင်ကျွန်တော်ကဒါကဟိုပြောချင်တာကအများကြီးပါနော်အထက်မှာရေးထားတဲ့အချက်တွေအများကြီးရှိတယ်နော်ဒါ paragraph 4 paragraph 5နော်ပြီးကျွန်တော်အောက်မှာဆင်းလာမယ်နော်ဒီမှာကျွန်တော်ဒါအခု 1.4 ပေါ့နော် zebra employment နဲ့ပတ်သက်တာ competent or closely supervised လို့ပေါ့နော် control the all zebra recruitment placement service လို့ပြောအဲ့တော့တကယ်လက်တွေ့မှာ flexic ကခုနစစ်ဖို့တိတ်ပြီးတော့နော်မလွယ်ဘူးပေါ့အဲ့တော့သူကဘာလုပ်လိုက်လဲဆိုတော့ ISO နော်ယူခိုင်းလိုက်တယ် ISO ယူတဲ့အခါမှာသက်ဆိုင်ရဒီ ISO စစ်တဲ့အဖွဲ့ CD ကနေစစ်တယ်နော်စစ်တယ်ဆိုတော့သူကလက်မှတ်ပေါ့ဒီလက်မှတ်ကကျွန်တော်အရေးကြီးတဲ့ဟာဖြစ်ပါနော်ဒါဆိုရင် guidance ခုနကပြောတဲ့ဟာကကျွန်တော်နော် part A ပေါ့ standard နော်ပုံတွေ part A ကိုပြောတယ်အခုကတော့ guidance နော် guidance မှာဆိုရင်ဒီမှာရေးထားရည်နော်โอเคအဲ့တော့ဒီမှာဆယ်တို့ကျွန်တော်ကဘာပြောချင်တာလဲဆိုတော့အများကြီးပါဘုရားမှာရေးထားတာအများကြီးပါဒီမှာတော့ဆယ်တို့ sample address ဆိုရင်တော့ short to the point ပေါ့နော်ကျွန်တော်နှစ်ချက်ပဲထုတ်ထားတယ် without charges နဲ့နောက်အလုပ်လုပ်နိုင်ရမယ်ပြီးခုနကသူ center in the code ထဲမှာပြတဲ့အချက်တွေနဲ့ kait ကြည့်အောင်စနစ်တကျနော်အလုပ်လုပ်ဖို့ဖြစ်ပါပဲအဲ့တော့ဒါဆိုရင်ကျွန်တော် title 1နဲ့အကြောင်းအရာနောက်ကျွန်တော်စုံသားပါပြီနောက်ထပ် title တစ်ခုကျွန်တော်တို့ပြောင်း title 2 conditions of employment နော် conditions of employment မှာတော့ကျွန်တော်ဘာနဲ့စာလဲဆိုတော့ severa employment agreement SEA ဒီစကလုံးက important နာမည်ကြီးတဲ့ဟာဖြစ်ပါတယ်နော် important လည်းအရေးကြီးပါတယ် SEA ဆိုတာဒါ second mate ဖြည့်တဲ့အကြောင်းသားတွေတော့မှသူက MLC နဲ့ပတ်သက်ပြီးတော့မေးပြီဆိုရင် SEA ကိုသူကမေးတာเนาะအဲ့တော့ SEA တွေကဘာလဲ severa employment agreement เนาะအဲ့တော့ SEA မှာတကယ်တမ်းဖတ်ပြောမယ်ဆိုရင် SEA မှာသူကအခွဲတွေရှိတာပေါ့เนาะ SEA မှာအဲကျွန်တော်ကအခွဲတွေရှိတယ်ဆိုတာကဒီလက်တွေ့အလုပ်လုပ်တဲ့အနေထားနဲ့ကျွန်တော်ပြောမယ်ဆိုရင်နောက်သူကဘာဖြစ်သွားလဲဆိုဒီအောက်မှာ terms and definition နဲ့မှာလည်းကျွန်တော်ပါပါတယ်เนาะတစ်ချက်လေးဆက်ကြည့်ပါမယ်အဲ့တော့ purpose မှာတော့ to ensure that severa has a fair employment agreement เนาะ fair ဖြစ်ရမယ် employment agreement ဒီ fair ဖြစ်ရရည်ချက်နဲ့သူကတာအောင်ထဲတာเนาะနံပါတ်1 the terms and conditions of employment set out refer to in the clear written ရေးထားမယ်ရေးထားတဲ့ဟာမျိုးပဲဖြစ်ရအောင်เนาะနှုတ်နဲ့သဘောတူထားတယ်နှုတ်သဘောတူထားတဲ့ဒါမျိုးတွေလုပ်လို့မရအောင်အကုန်လုံးကရေးထားတယ် terms and conditions တွေရေးကိုရေးထားမယ်ဟာဖြစ်เนาะ agree to by the severa has the opportunity to review and receive opportunity to review လို့ပြောတယ်ပြင်ဆင်ခွင့်ရှိရအောင်เนาะဆရာတို့ကကုမ္ပဏီတစ်ခုမှသွားပြီးတော့အလုပ်လျှောက်တယ်အလုပ်လျှောက်တဲ့အခါမှာသူကသူ့ရဲ့ company ရဲ့ contract ကိုပြတဲ့အခါမှာเนาะဆရာတို့ကအဲ့ဒီ contract ကိုဖောက်ပြီးရင်ကျွန်တော်ဒီအချက်ကိုမကြိုက်ဘူးမကြိုက်လို့ထားအောင်ပြင်ပြီးပါထားအောင်ပြင်ပြီးပါအဲ့တော့နှုတ်နှစ်ဖက်အဲ့လိုမျိုး review လုပ်ရမယ်ပြန်ပြီးတော့သုံးသပ်ရမယ်လူရာတွေပြန်သုံးသပ်မယ်ပြန်ပြင်ခွင့်ရှိရမယ်အဲ့လိုလုပ်ထားတဲ့ contract မျိုးဖြစ်ရနော် and C to advise on terms and condition terms and condition နဲ့ပတ်သက်ပြီးတော့သူကခုနအကြံဉာဏ်တွေယူရမယ်နော်ဆိုတော့ပြီးရင်လည်းသူကပြန်ပြပြီးတော့တစ်နှစ်တစ်ခါဒါကြောင့်ခုန ISO လက်မှတ်ယူရပါညာဆိုတာဒါတွေကအကုန်ပါသွားတော့ company ရဲ့ပတ်သက်တဲ့ SEA ကိုပြန်ပြီးတော့ review လုပ်အောင်ဘာတွေလိုလဲဘာတွေဖြည့်ဆွက်မလဲနော်တမောတော့ဘက်ကလည်းသူက feedback တွေပေးရပြည်ဒီတမောပိုင်ရှင်ဘက်ကလည်း feedback တွေပေးရပြီးတော့မှဒီ recruitment placement service ရဲ့ဟာတွေနဲ့ပတ်သက်တဲ့ဟာတွေเนาะအဲ့တော့ဒါက severa employment agreement နဲ့ပတ်သက်ပြီးပထမဆုံးသူကစပြီးတော့ပြောထားတဲ့ဟာเนาะအဲ့တော့ standard E2.1 မှာပါစပြောလဲ severa employment agreement မှာ severa employment agreement share in all cases contain the following particular ဟောပါချက်တွေပါအဲ့တော့ somewhere မှာမေးတဲ့ဟာနဲ့ဆရာတို့ပြောကြမှာเนาะဆရာတို့က somewhere မေးတာကိုပြောမှလဲစိတ်ဝင်စားတာမဟုတ်လို့ပါအဲ့တော့ somewhere မှာမေးတဲ့ဟာကိုပြောရင် somewhere မှာကเนาะဘာတွေ့ရလဲဆိုတော့SEA က valid SEA how do you understand the valid SEA ဒီလိုမေးခွန်းပေးပါ valid SEA ဆိုတာပါလေเนาะအဲဆိုကျွန်တော်ကတော်တော်များများက how do you understand the valid SEA ဆိုရင် valid ဆိုတဲ့စကားလုံးကိုတွေ့ရင်เนาะကျွန်တော်တို့ဆရာတို့ပေါ့เนาะတော်တော်များများကဘယ်လိုပဲထင်လဲဆိုတော့ valid ဆိုတဲ့စကားလုံးကိုတွေ့ရင်ကျွန်တော်တို့ကတတ်တမ်းမကုန်ဒိတ်မကျော်ဘူးပေါ့ expire မဖြစ်ဘူးပေါ့ဒါကိုကျွန်တော် valid ဖြစ်တယ်လို့ယူဆတယ်ဒီတစ်ခုတည်းမဟုတ်ဘူးမမှန်နဲ့မှန်တော့မှန်တယ်မှားလို့လားဆိုတော့မမှားပါဘူးမှန်တော့လည်းမှန်ပါတယ်သို့တော့ဒီတစ်ခုတည်းနဲ့ကျွန်တော်တို့ကမပြီးဘာဖြစ်ရအောင်လဲဆိုတော့
Pathin Bahide Chaladi so on. Another Yiji, no, so the moment was another dollar, the post control are down, a seafarer employment agreement paper, I see. I see another moment machine who came at the Montezima machine, not again, I'm your message. The more I'm mother of Bapile, I see, she found it. I may see a Bapia. Pies of Mamma, a little girl in Boos and Billy, no, Felix or a piece of Mangane have you, no, Felix. Hello, as ye are machine woo, not the petemo of Yamabio. Not the demo, as ye never that we oppose control of panels of other. Papillo panale, a general, as ye machine loser, a problem of Chilam, not the morima, as ye she. Tabeme, Paradriam, Barre Chelari, Mabiso. Now Barre Chelari, a pibison of Pia, Mamangam Pia, Timapio Harin and Kanya. I look much into the village as ye. Taja, someone my Honu understand the village as ye is at the following particular. No, must be share. Not see for engagement share, not as she malays a rubio about a share, should ye, me, as a long don't know she shares or as a long under valley. Look below, Malulu mea, look below, however, share look here. Should so you not do a recommend look, look then, no? Me so you know, Malulaya, Lulaya, as a fine, no? Tarimanera, Piamido Jimmy, so you see for a full name and date of bath, no? Ish and but please, body bam label, not under a chelady bison, no? Not the more than a better be doing a merry date of bath at 30. But please, not Dari Bibison, be a show owner, name and address. Or ye that ye had an owner, but the mammy, but don't let us know who get an appillo. Oh, now the Yasuamas are owner, but the mammy. Not the other, Mamma Bimas and your appillo, Pedashi, SRBS community, Pomboan, and Mamma Bimahoba, not a shining animal lady, Louis. SRBS community, Pomboan, maybe saying to a whoever got owner, but who had to get owner, mammy. Better not as a who left your people, but do the Yasuamas family. Not Kanakana better than that, Roddy. Any loom of your master address, oh, nine and nanny address, not Dani Bibis no Shiame, number though, and please and dates of the Seafarer Employment Agreement is enter Beniama de Roa, sign on Lomale, Beniama, not a Savio, agreement in full subject, not capacity in which Seafarer is to be employed, Yaru, capacity net, but the not Yaru, the Bala Yaruna down in Tansamle, pay a look with Lomale, Dari Popia. And then the amount of wages, now never the Vidor, SE John Biorashima, Nama Baba Lamles or Jarua. Collective bargaining agreement, not just any matter of bar, no bagra chima bar. Reference to the collective bargaining agreement, CBA. Now, CBA, you know what? Don't charm me, Lubio. The CBA, the Ganadera doa, oh, BBS on go bar, no, CBA, Lubio, BBS or the Casia, CBA, John Bio, no, CBA is a bar label. CBA go Buduriga, Yiswemle, not CBA man Bari Bam label, at each heading but the Bijan Rabioma, not CBA Buduri Yiswemles or CBU Yiswe, how do a chopper dial bureau? A poesy don't move, not poesy don't move any boom Yiswemme, Tagadua, a Mianan Lujan Rua, do Yare Havana. Error, Bales or Batamadua, government, a suya bam, not being your the government's or the Yapin of Flestic Bureau, not the Madero don't know Niga, MLC ga. Now, Bianni Lales or Zeru, Shima Bioga, Ayaluani, Vido, Naturani, Sentala, Chipa. Ero, Ayaluga, do a international labor organizations or Ludumari alone to it. No, she's a video bureau, Shuba, Shura, Livari Lebar. Pele, you don't know about the Dalin Bar, Lee, don't know about the Dalin Bar, she don't know about the Dalin Bar, Sumba, no? Erojara, government, Suyalu, Bura Daga Daga, who not say you only in it, but the has in government, Suyalu Bure, depend the Molongan and Bada in your Rua Balu Bures or Flesti Lubio, no? And not that who are your employer, not Arada, Boma, Goma Machide, a low only do a Biomas, a lotion, a load the marble, not lotion, a load the marble tone, and demand as your employer, not implying you don't, not imply Agajaro Shiona, the mobile shin, not implyable, employee Arajara, Seaferable. အဲ့တော့ကုန်းမွားရှိတဲ့စက်ယုံတွေနဲ့ပတ်သက်ရင်အစိုးရရှိတယ်ကာဗာမန့်ရှိမယ်ပြီးရင်ကျတော့အလုပ်ရှင်ရှိတယ်အလုပ်သမားရှိမယ်အဲ့တော့အလုပ်ရှင်တွေမှာလည်းကျတော့အလုပ်သမားအလုပ်ရှင်တွေမှာလည်းအလုပ်ရှင်တွေတမဂါရှိတယ်နောက်အဲ့တော့လုပ်ငန်းရှင်များအသင်းပေါ့နောက်အလုပ်သမားတွေမှာလည်းအလုပ်သမားတမဂါရှိတယ်အဲ့တော့အလုပ်သမားတမဂါတွေရဲ့အလုပ်ရှင်များရဲ့နောက်အလုပ်ရှင်များအသင်းရဲ့အစိုးရရ
အဲ့ဒီကဒီကနေ့ညမြန်မာပြည်မှာသိမရှိဘူးเนาะအဟိုကျန်ကားဝင်တစ်ခုပဲရှိတယ်ပေါ့နောက်ပိုင်းမှာနောက်ဆိုတော့ကုမ္ပဏီတစ်ခုထောင်းတယ်เนาะပြီးတော့အခုတော့အဲ့ကုမ္ပဏီလည်းတစ်ခါမရှိတော့ရအောင်ထင်တယ်เนาะဆိုတော့ထားပါတော့ဒီမြန်မာပြည်ဘက်မှာတော့ရှေ့ဦးနာဘက်ကတော့ဟို
ိုချေချေပြင်းပြင်းသိပ်မရှိဘူးเนาะချေ9ဝန်းလောက်ပဲရှိမယ်အဲ့တော့ရှေ့ဦးနာဘက်ကနေတကယ်တမ်းလှုပ်ရှားတာဘယ်သူကလှုပ်ရှားတယ်လဲဆိုတော့ဦးနာ SRBS စုဖွဲ့ထားတဲ့အစုအဖွဲ့ပေါ့เนาะမြန်စီဆိုပြီးကျွန်တော်တို့သိတဲ့အတိုင်းပဲအဲ့တော့ဒီအရင်တော့ကတော့မြန်စီလို့သုံးတာပေါ့เนาะအခုကတော့ MSC SF ဆိုပြီးတော့သုံးတယ်เนาะ Civil Employment Service Federation ပေါ့เนาะဒါဦးနာအလုပ်ရှင်တွေရဲ့ကိုစားပေါ့เนาะမြန်မာပြည်မှာတမောပိုင်ရှင်မှာထိုက်ရိုက်မှာတမောပိုင်ရှင်စစ်စစ်မှာမြန်မာပြည်မှာသိမ့်မှာမရှိဘူးเนาะ Employer ပြီးတော့ Employee ပေါ့ Employee ပဲကြတော့ကျွန်တော် Civil เนาะ Civil Union နော်မြန်မာပြည်မှာတော့ Union မရှိတာမဟုတ်ရှိတယ် Union တွေများလုံးလုံးတို့ခိုက်ရအောင်တယ် Union တွေကိုပြန်ပြီး Union လောက်အောင်နေထားဖြစ်နေเนาะအဲ့တော့ Union ကတစုတစည်းတည်းရှိမှဆိုရင်ပို့ပြီးတော့ Strong ဖြစ်တယ်လုံလုံကိုင်လို့ကောင်းတယ်เนาะတမောသားအားလုံးကိုကိုစားပြုတယ် Voice ကလည်းပို့ပြီးတော့ဟိုထိရောက်တယ်ပေါ့နော်ဒီမှာတော့ဟိုနယူနီယံပြန်ကျဲနေတယ်စူးစိဖို့မလွယ်ဘူးနော်ဆိုတော့ဒီဘက်က employer ဘက်ကတော့မဆိုးဘူးလို့ပြောရမှာပေါ့နော်ဟိုန employer စစ်စစ်တော့မရှိဘူးသို့တော့ဟိုန SRBS company တွေရှိတယ်နော်ဒီဘက်က employee ကတော့ဟိုန Civil တွေရှိတယ်အဲ့တော့ Civil တွေရှေ့ဟိုနာတွေနဲ့ flat state နော်ဒီမှာတော့ကုန်းမွာအလုပ်ဆိုရင်တော့ government လို့သုံးတာပေါ့တမောကြတော့ flat state လို့ပြောနော်အဲ့တော့ဒီမှာပဲပြန်ပြောမယ်ဆိုရင်တော့ကုန်းမွာအလုပ်တွေမှာတော့ government ပေါ့နော်အစိုးရပါမယ်အလုပ်ရှင်အလုပ်သမားပါနော်တမောအလုပ်နဲ့ကြတော့ flat state ရဲ့ရှေ့ဦးနာရဲ့ Civil တာဒီသုံးဘွဲ့ tripartite ကနေစုစည်းရေးဆွဲထားတဲ့ဟာကိုကျွန်တော် CPA လို့ပြောတယ်။အဲ့ဒီ CPA ထဲမှာသူက standard ပေါ့နော်ပြောမယ်ဆိုရင်ဒီနိုင်ငံနဲ့ပတ်သက်တဲ့အဲတမောသားတွေကျွန်တော်အလုပ်ခေါ်တော့မယ်ဆိုရင်သူနဲ့ပတ်သက်ပြီးတော့လက်စာဘယ်လိုတွေ့ရလဲအလုပ်ကနော်ဘယ်လိုဘဏ္ဍာရီခိုင်းမယ်အစားအသောက်ကဘယ်လိုကျွေးမယ်ဘာတွေလုပ်မလဲအဲ့ဒီဟာတွေအကြောင်းအရာပေါ့ဒီနိုင်ငံရဲ့ standard နဲ့သူကပြဋ္ဌာန်းရမယ်နော်ဆိုတော့မူချမ်းပေါ့အဲ့ဒါလေးကိုရေးဆွဲထားရေးဆွဲထားတဲ့အခါကျတော့မှသူကဒီပုံမှာအခြေခံပြီးတော့မှအလုပ်လုပ်အောင်နော်ဒီမြန်မာနိုင်ငံသဘောသားကိုလာခေါ်တိုင်းလာခေါ်တိုင်းမှာမြန်မာနိုင်ငံရေးဆွေးထားတဲ့ CBA Collective Bargaining Agreement ပေါ့နော်ဒီဟာလေးကိုကျွန်တော်တို့ကဆရာတို့စပြီးတော့ introduce လုပ်တာပေါ့နော် Collective Bargaining Agreement နော် CBA အဲ့ဒီ Collective Bargaining Agreement CBA နဲ့ပတ်သက်တဲ့အချက်တွေယူနော်ဆရာတို့ကိုနည်းနည်းလေးချဲ့ပြီးရှင်းပြတာပြီးရင်လည်းကျွန်တော်ဖတ်ပြပါမယ်နော်ဒီမှာဆရာတို့စီကိုပို့ထားရတဲ့မှာလည်းရှိတယ်ဒီမှာလည်းကျွန်တော် ready link ဖွင့်ထားတာရှိတယ် Collective Bargaining Agreement နော်ဒီမှာ IDF standard เนาะ IDF standard CBA ဆိုပြီး PDF file လေးရှိတယ်ဒီ file လေးယူเนาะ PNC ကိုစီကိုလည်းပို့ပေးပါမယ်အဲ့တော့ဒီမှာကျွန်တော်ဖွင့်ထားပါတယ်เนาะ seminar 40လောက်ရှိတယ်เนาะဒါ IDF standard collective agreement ဆိုဒီတော့အများကြီးပဲပါတယ်အဲ့ဒီအကြောင်းကပြီးမှကျွန်တော်တို့ CBA အကြောင်းပြောမှဆက်ပြီးပြောပါမယ်ပြောချင်တာကအဲ့ဒီထဲမှာသူနဲ့ပတ်သက်တဲ့ခုနပတ်စံဘယ်လိုတွက်မလဲเนาะသူရဲ့ခုနလစာပေါ့ amount of wages လစာနဲ့ပတ်သက်တာ formula used for the calculation အဲ့ဒီပတ်စံတွက်တာဘယ်လိုတွက်မလဲအရင်ကနေစထွက်ရင်နော်ဆိုတော့ဘယ်လိုပေးယူပေးထားမလဲလမ်းမှာသွားတဲ့ traveling နဲ့ပတ်သက်တဲ့ charges တွေကဘယ်လိုရှိလဲဟိုတယ်မှာတဲတဲ့ဈေးကဘယ်လိုရှိမလဲနော်ပြန်လာတဲ့ဒီဟိုတယ်မှာပြန်ပြီးတော့နော်လေးရင်မလာကမှစောင့်ရတဲ့ဈေးတွေရှိတယ်လေးရင်လက်မှတ်ခါတွေရှိအစသဖြင့်ပေါ့နော်အဲ့ဒါတွေအချိန်မှာသူကဘယ်လိုလစာတွေခံစားခွင့်ရှိလဲအဲ့ဒါတွေကတော့ပြပြဆုံဆုံးပေါ်ပြရမယ်အခုကျွန်တော်တို့ဆွေးနွေးနေတဲ့အကြောင်းအရာဘာလဲဆိုတော့ဆရာတို့ CBA ဖြစ်ပါတယ် Collective Bargaining Agreement နော် Collective Bargaining Agreement မှာအဲ့ဒါတွေပြပြဆုံဆုံးဘာမှနော်ဆရာတို့က collective bargaining agreement မှာအရာတွေပြည့်ပြည့်စုံစုံပါမှာနော်ဆရာတို့ကပါဖြစ်မလဲဆိုတော့ဟိုပြဿနာမတက်မှာဒါကြောင့်ဒီက CBA ကိုသူက valid CBA ဆိုတဲ့စကားလုံးကအရာကိုပြောနော်ဒါကလစာတစ်ခုလေးကိုပြောတယ်အဲ့မှာမှသူကဘယ်လိုပေးမှာလဲ monthly basis ပေါ့နော်တစ်လချင်းပေးမှာလားဘယ်လိုပေးမလဲဘယ်အချိန်မှာပေးမလဲဒါပေမဲ့သူကဟိုနောက်မှလဲလစာနဲ့ပတ်သက်တဲ့ဟာလဲလာလိမ့်မယ်နော်သူရဲ့ကုတ်ထဲမှာပြထားတဲ့အချိန်မှာတော့သူကတော့ monthly basis ထဲပို့ပြီးတော့ short ပြီးတော့ပေးလို့မရအရင်ခက်ကဆိုရင်ဆရာတို့သိတဲ့အတိုင်းပဲနော်ဆိုတော့ကျွန်တော်တို့6လနေမှာတစ်ခါပေးမှာ3လနေမှာတစ်ခါပေးမှာတချို့ကြတော့ contract ပြီးပြီးတော့ပြန်လာတယ်လစာမရသေးဘူး။နောက်ရန်ကုန်ရောက်မှယူပါလို့ပြောရန်ကုန်ရောက်တော့လည်းသွားပြီးတော့အဲ့လစာကိုသွားထုတ်တယ်။တစ်ခါထုတ်ရင်နော်တလစာပေးလိုက်နှစ်လစာပေးလိုက်ဒီလိုတွေဖြစ်နေတာ။အခုခေတ်မှာအဲ့ဒါတွေကမရတော့နော်သူကဘယ်အချိန်မှဘလူတွေပေးမလဲဒါလစာနဲ့ပတ်သက်တယ်နော်။ Okay bar graph F ကတော့ amounts and the amounts of page annual leave နော် formula used for the calculation annual leave ပေးမှလားနော်အဲ့အတွက် leave ပေးအတွက်ဘယ်လောက်ရှိလဲဒါတွေနဲ့ပတ်သက်တယ်နော်။ G ကတော့ termination of the agreement and condition ဒါကတော့သိအရေးကြီးပါတယ်နော် terminate လုပ်မယ် agreement တစ်ခုကိုကျွန်တော်တို့က terminate လုပ်ပြီဆိုရင်ဘယ်လိုအချိန်တွေမှာ terminate လုပ်မယ်နော် if it for indefinite period period ကို definite မထားဘူးဆိုရင်တော့ condition either party to terminate notice ပေါ့နော် notice ဘယ်လိုပေးမလဲတချို့ကြတော့ကျွန်တော်ကဟို6လ contract တို့နော်7လ contract တို့7လ contract တို့အဲ့လိုမျိုးမထားအောင်မထားတော့ကျွန်တော် indefinite period လို့ပြောနော်ဒါ notice ပေါ့နော်ဆိုတော့ terminate လုပ်ချင်တယ်ဆိုရင် notice ပေးရမယ်အဲ့တော့3လကြိုပြရမယ်ပေါ့နှစ်လကြိုပြရမယ်တစ်လကြိုပြရမယ်เนาะအဲ့တော့ဒါဆိုရင်စင်ပြန်တစ်လကြိုပြရမယ်ဆိုတော့သူစင်ကျင်နေဆိုရင်သူကတစ်လ one month notice ပေးလိုက် one month notice ပေးပြီးသူကဆင်းသွားလို့ရတယ်เนาะအဲ့ဒါမျိုးကျတော့ဘာလို့ပြောလဲဆိုတော့notice period နဲ့เนาะ indefinite period လို့ပြော indefinite period မှာ notice ကဘယ်အချိန်မှပေးရမယ်ဒါမျိုးတွေကဆောက်ဖို့ပြတကယ်လို့เนาะဆရာတို့က definite period ပေါ့6လ8လဖြစ်မယ်ဆိုရင်လည်းဘယ်နေ့မှစ join တယ်ဘယ်နေ့မှ expire ဖြစ်တယ် expire date ကိုဖော်ပြเนาะ if it for the buy ဆိုတာတော့ buy agreement เนาะဆိုတော့တစ်ခေါက်စာပဲခေါ်တယ်ဒါတွေရဲ့ reverse ခင်မှာသိမ့်မရှိတော့ပါနော်ဟိုရင်ခေတ်တုန်းကတော့ရှိပါတယ် agreement နဲ့ပတ်သက်ပြီးတော့ဒါတော့ဟိုမာစာရီကတော့ကျွန်တော်ကမြန်မာ merchant shipping act ကိုဖတ်တဲ့အချိန်မှာနော်ဆရာတို့ ਨੇ အဲ့ဒါကိုကျွန်တော်တို့ဆွေးနွေးမှာပါဆိုတော့သူကခီးစဉ်တစ်ခေါက်ချင်းစီအတွက်ဟိုလုပ်တဲ့ agreement တွေရှိတယ် buy agreement ပေါ့နော်အဲ့ဒါမျိုးဆိုရင်တော့သူကဘာဖြစ်လဲဆိုတော့တစ်ခေါက်စာပဲတစ်ခေါက်စာပြီးရင်ပြီးပြီဒါဆိုရင်သူကဘယ်ပို့ကိုရောက်မှာလဲပို့တော့ destination နော်ဘယ်ပို့ကိုရောက်တဲ့အချိန်ဘယ်အချိန်မှာ expire ပို့ကိုရောက်ပြီးရင်ဘယ်လောက်ကြာလဲ
အဲ့ဒီပို့မှာအကြာကြီးနေနေရောနောက်ဆိုတော့ပို့ကိုရောက်ပြီးဥမာဖြင့်24နာရီတွင်ပို့ကိုရောက်ပြီးတော့48နာရီတွင်စသဖြင့်เนาะဒါမျိုးတွေပေါ်ပြောက်ဖြစ်ပါတယ်အဲ့တော့ termination နဲ့ပတ်သက်တဲ့ဟာဒီပို့ပြီးတော့တိတိကျကျပြပြဆုံးဆုံးဖြစ်ရမှာเนาะကျုံးတလူလုံးလို့မရအောင်ဘာဆိုတော့ဟိုစချုပ်တော့ကတော့ပြဿနာမရှိဘူးထုံးတာနိုင်မယ်ပြန်ဆင်းတော့မယ်ဆိုရင်အဲ့မှာပြဿနာတွေအများကြီးတက်တယ်เนาะဒါကြောင့်မို့လို့အဲ့တော့ health and social security program เนาะဒီသမောသားတယောက်ထိခိုက်ထန်ရရင်เนาะဘလို့ social security protection ဆိုတာသမောသားတယောက်သမောမှာသိသွားတယ်ပေါ့เนาะဘလို့ဆရာတို့အရှင်ယူမလဲဘာတွေလုပ်ပေးမလဲပေါ့ health ပေါ့သူရဲ့ဟိုကျန်းမာရေးနဲ့ပတ်သက်ပြီးတော့ထိခိုက်သွားပြီးဘာတွေလုပ်မလဲเนาะဒါနဲ့ပတ်သက်ပြီးတော့ဒီ CBA မှာတကယ်တော့အပြည့်အစုံပါပါတယ်เนาะအဲ့တော့မထူးပါဘူးကျွန်တော်တို့ဆရာတို့ CBA ကိုနည်းနည်းလေးကျွန်တော်လေ့လာကြည့်